လူငယ်များဘတ်စုံဖွံ့ဖြိုးတိုးတက်ရေးကာယညာနာစရိတ်တာမိတ္တဘောကားဆိုတဲ့ဗလာငါးတဲ့နဲ့ပြည့်စုံပြီးအသိပညာတိုးပွားလာစေရန်လူငယ်များနှုတ်မှုဆွမ်းရည်တိုးတက်လာစေရန်လူငယ်ချင်းချင်းဘဟုတုတအပြန်လန်ဖလှယ်နိုင်စေရန်လူများနှင့်ပူးပေါင်းဆွေးနွေးတတ်စေရန်စဉ်စားတွေးခေါ်တတ်မှုဉာဏ်ရည်ရည်သန်စေရန်ရွယ်၍မရေတိုင်းဒေသကြီးငစုံမျိုးအခြေခံပညာထက်တန်းကြောင်းအောင်ဆန်းခံမှနိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းကိုစတေမာ19ရက်နေ့နာနဲ့9နိုင်ခွဲချိန်ကကျင်းပခဲ့ကြောင်းသိရပါတယ်။ရှေးဦးစွာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမျိုးမင်းသိန်းကအဖွဲ့မှစကားပြောကြားပြီးပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်နေကြည်ဦးကလူငယ်စကားဝိုင်းကျင်းပရရင်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်။ထို့နောက်လူငယ်စကားဝိုင်းကိုပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါ်နေကြည်ဦးကဦးဆောင်ဆွေးနွေးပြီးလူငယ်စကားဝိုင်းကျင်းပဂရိတ်လေးပင်ကျောင်းသူမရည်ရွယ်ဝင်ကလူငယ်နဲ့ခေါင်းဆောင်မှုကဏ္ဍဂရိတ်တန်းကျောင်းသားမောင်ဆိုင်ဝနထွန်းကစာဖတ်ခြင်းရဲ့အကျိုးကျေးဇူးဂရိတ်လေးပင်ကျောင်းသားမောင်တန်းတူအောင်ကလူငယ်နဲ့ကျမ်းမာရေးကဏ္ဍဂရိတ်တန်းကျောင်းသူမသိမ့်မြတ်တင်ကလူငယ်နဲ့ရင်ကျေးမှုကဏ္ဍဂရိတ်လေးပင်ကျောင်းသူမသိသိမ့်မွေးကလူငယ်နဲ့ကြီးပွားရေးကောင်းစဉ်များဖြင့်အသီးသီးဆွေးနွေးကြပါတယ်။ထို့သို့ကျောင်းသားကျောင်းသူများဆွေးနွေးသွားသည့်ကောင်းစဉ်များပေါ်မြို့နယ်ဦးစီးမှုဒေါ်နေကြီးဦးကပြန်လည်ဖြစ်ဆက်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒီကတော့ Grade 11စီမံပညာသင်ကြားနေရဲ့ကျောင်းသူတွေမသိမ့်မှုပဲဖြစ်ပါတယ်။တမီဦးစကားဝိုင်းမှာဆွေးနွေးသွားတဲ့ကောင်းစဉ်ကတော့လူငယ်နဲ့ကြီးပွားရေးပဲဖြစ်ပါတယ်ရှင်။လူငယ်နဲ့ကြီးပွားရေးဒီကတော့လူတယောက်ဟာကြီးပွားချင်တာပေါ့လေအောင်မြင်မှုရဖို့တည်းဆိုရင်မိမိရဲ့ဝါသနာပါရဘာသာရေးအလိုက်လုပ်တွေကိုတိကျစွာစဉ်းစားဆုံးဖြတ်ဖို့နဲ့ရွေးချယ်ဖို့လိုပါတယ်ရှင်။ဒါအပြင်အလုပ်ပေါ်သွားရလို့ရည်မဲချက်ပန်းနိုင်တွေလည်းရှိဖို့လိုပါတယ်။အဲ့ဒီရည်မဲချက်ဟာကြီးမားရင်ကြီးမားတလို့စိုက်ထုတ်ရမယ်။ကဲဉဏ်ဝိရဆိုတဲ့အားတွေလည်းရှိဖို့လိုပါတယ်။အဲ့ဒီအားတွေနဲ့အတူဆိုရင်လုံလဝိရရုပ်ကိုထပ်ပို့ပြီးခိုင်မာတဲ့စိတ်ဓာတ်ဖြင့်ကြိုးစားသွားမည်ဆိုရင်ရည်မဲထားတဲ့ဘဝပန်းနိုင်တစ်ခုကိုမလွဲမသွေဧကံမှုချနှံ့ရောက်နိုင်မည်လို့တိုက်တွန်းဆွေးနွေးကြရတာဖြစ်ပါတယ်ရှင်။ကတော့ grade 10 C မှာကျောင်းသားမောင်ဆိုင်ဝနထုံးနဲ့ဖြစ်ပါတယ်။ကျွန်တော်ခုစကားဝိုင်းမှာပါဝင်ဆွေးနွေးသွားတဲ့ကောင်းတွေကတော့စာပချင်းရဲ့ကျိုးကျေးဇူးတွေဖြစ်ပါတယ်။စာပချင်းရဲ့ကျိုးကျေးဇူးအကြောင်းကိုဆွေးနွေးသွားရမှာလေ။လူငယ်အနေနဲ့စာဖတ်တယ်ဆိုတာကုမတိတာတွေ၊ကုမတတ်တာတွေ၊ကုမကြားသည့်လူရဲ့ဟာတွေကိုကြားသိပြီးတော့စကားပူကောင်းလာလေလေ၊သိဉာဏ်ပညာနဲ့ဘုဒ္ဓတာတွေတိုးပွားလာပြီးစဉ်ချင်းလုံကြိုင်းနဲ့ပြည်ဆောင်လာမှာဖြစ်တယ်ဆိုတဲ့အကြောင်းအဲ့လိုပြည်ဆောင်လာတာနဲ့လူချင်းလူပြင်ပေါ်များလာမယ်။မရှိကောင်းနေပေါ်များလာမယ်ဆိုရဲအကြောင်းပြီးတော့တိုးတက်အောင်မြင်မှုရှိရဲဘဝကိုပိုင်ဆိုင်လာမှာဖြစ်တဲ့ဆိုရဲအကြောင်းကိုသူဆွေးနွေးပြောကြားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်။ကျွန်မကတော့ Grade 11 A မှာပညာသင်ယူနေတဲ့အကြောင်းကိုမရှိရောင်းနေဖြစ်ပါတယ်ရှင်။ဒီသကားဝိုင်းမှာကျွန်မဆွေးနွေးသွားတဲ့ကောင်းနေရတာလူငယ်နဲ့ခေါင်းဆောင်မှုကဏ္ဍဆိုတဲ့ကောင်းနေဖြစ်ပါတယ်ရှင်။လူငယ်နဲ့ခေါင်းဆောင်မှုကဏ္ဍမှာဆိုလူငယ်ရဲ့အနေနဲ့ပုံစံကိုရှင်ဘူးလို့ရှိဖို့အတွက်ကိုယ့်ရဲ့ဒီရှိအရှင်းကိုယ့်ရဲ့ကျင့်မှုကိုယ့်ရဲ့အတွေ့အကြုံစရိယာပေါ့နော်အကောင်းမြင်လေးရှိဖို့ဒီတိုင်းမှာဆုံးဖြတ်ချက်ငားခဲ့တဲ့အချိန်ကြီးကြာကျုံးနေရှိတတ်ပါတယ်။ဒါတွေကိုတစ်မြင့်ပြန်တွေးပြီးတော့အဲ့လိုအချိန်မှာတော့ကိုယ့်အကောင်းဆုံးလုပ်ခဲ့တဲ့ရလဒ်လေးတွေရှိနေတာကိုမြင်အောင်တွေးကြည့်တာပါပဲရှင်။အထူးသဖြင့်ကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့နဲ့အကြောင်းအကျိုးအမှန်ကိုသုံးသပ်တတ်ဖို့အရေးကြီးဆုံးပါပဲရှင်။ဒါတွေဟာဒုညာရီအတွက်နောက်တစ်ချိန်မှာရှောက်လန်းရမယ့်ခေါင်းဆောင်မှုစွမ်းရည်အကြောင်းကိုသူဆောင်လေးချင်းပြီးအသင့်ပြင်လိုက်တာကြည့်ကြရမယ်အချက်တွေအကြောင်းဆွေးနွေးခဲ့ပါတယ်ရှင်ဆိုပါလူငယ်စကားဝိုင်းသူမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌနယ်ဖွဲ့ဝင်များမြို့နယ်ဆင့်ဌာနဆိုင်ရာအကြီးအကဲများဆရာဆရာမများနဲ့ကျောင်းသားကျောင်းသူများစုစုပေါင်း252ဦးတက်ရောက်ပြီးအခမ်းအနားပြုတွင်မြို့နယ်ပြည်ဆက်မှအောက်ဆန်းခမ်းမရှိတွင်ပြသထားသောစာအုပ်စာဆောင်များတဘာဝဘေးရန်တည်းမူရင်းစေဝါအန်တရသိပညာပေးနိုင်ကတ်ဆက်တော်များကိုစိတ်ဝင်စားစွာလည်လာကြည့်ရှုကြကြောင်းသိရပါသည်ဒီသတင်းကိုမြို့နယ်ပြည်ဆက်ကပေးပို့တာပါ